you gotta be there for me too. ไอ้ดิฉันอ่ะว่ากูแท้ๆหนูดิฉันป่ะเนาะอศีพี่ญาติลีซะพ่อแม่อ่ะเหี่ยวเนี่ยไอ้ดิฉันโหละเล่าอย่างอ๋อซะเมนว่ะโหลไอ้ดิฉันอ่ะโหล2รอบ2รอบไม่อยากโหลเตี่ยวไปอยากว่ะโหลอศีพี่ญาติลีซะญาติลีอ่ะหลุดอัดดิโหลพ่อแม่เหี่ยวเนี่ยเมียเมียยกบ่ได้เมียลุดเลยซะหาโหลไม่ลุดกว่าเลยกว่าซะเหี่ยวจ๋าๆเลยลุดๆซะไอ้ว่าช้าไปกว่าซะนักหนีไปโหลจนตะไคร้จ๋าตอกแล้วนี่อยู่ตะเบอตุหลุเลยซะไอ้เจเนี่ยอันนี้อันนี้อ่ะไอ้เด็ดซ้องกัดอ่ะก็တော့ကျွန်တော်ကအမအန်ဒီကအဖုံးကြီးနေအလုံးရှုံနေအဲ့တော့ကျွန်တော်အန်ဒီတိသွားပြီးတော့အန်ဒီတောက်ကိုသမီးအတူတွေပေးပါလားဟဲ့ဘာလို့မလဲမှုန်အန်ဒီကိုတိုင်းတိတော့ရိုက်ပြီးဆိုဟဲ့တိုင်းဘူးစူတော့ရေးဒီအရေးချူစားလိုက်လားတိတော့ရိုက်မှုငါစီရသမီးတူတောက်လဲဆိုအဲ့ဒါဆွတ်ပေါ်တော့အန်ဒီသားလေးအေးဟာငါလုံးပြီးပဲဆိုသူ့အခန်းသွားပြီးတော့အမဖုံးမညီမလေးခတိစားကျွန်တော်ကြည့်ပြီးတော့ကိုကြီးပိုက်လို့ဆိုတာ၆နေလားမသိဘူးအဲ့တော့အဲ့ဒီသမီးအတူကြီးဆွတ်ပြီးတော့အဲ့တော့တခါရိုက်ရတာရိုက်ပြီးတော့အဲ့လိုပြန်ကြည့်ဟာတတော်ရှည်ရတာပေါ့လို့အဲ့ဒီသားလေးကိုပြဟဲ့တို့ကျွန်တော်ပြင်ပြတာပဲဖုံးမရလေအဲ့အဲ့ထဲမှာအရန်ပြင်ပြတာလေအကောင်ကလည်းတစ်ချက်ပဲဆိုကျွန်တော်ကလည်းအဲ့ထဲမှာဟိုအချောက်ပါအကြည့်တကယ်ပြင်ပြအောင်လုပ်ပြတာပေါ့လုပ်ပြတော့အဲ့လေအဲ့ဗီဒီယိုလေးတင်းနေတာအခုဆိုတင်တာနေ့ရက်ပဲရှိသေးတယ်တော်တော် view များတယ်တော့တိုက်ကြတယ်